မင်္ဂလာပါ။သက်ရှင်တော်မတော်ဘုရားသခင်ရဲ့ကျေးဇူးတော်ကိုရှေးဥစွာချီးမွမ်းပါရယ်။မရာအီဗန်ဂျီလီကယ်မိသဟာယအစီအစဉ်ကနေပြီးတော့ကျွန်တော်တို့ဘုရားသခင်ခေါ်တော်မူခြင်းခံရတဲ့ကျွန်တော်ဆရာကြီးဒေါက်တာဘောလ်ကေချန်ရဲ့အောက်မြေပွဲအစီအစဉ်မိသားစုတွေကိုနှင်သိမ့်အားပေးတဲ့အစီအစဉ်မှာအသက်ရှင်တဲ့ဘုရားသခင်နှုတ်ကပတ်တော်ကိုဝေငှခွင့်ရတဲ့အတွက်ဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းပါရယ်။အချိန်ပေးတဲ့တာဝန်ရှိဆရာကြီးများအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်ဆရာကြီးအကြောင်းနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်အမှတ်တရတွေပြောစရာအများကြီးရှိပါတယ်ဖယားသခင်ကိုသိချစ်တော်သူဖယားသခင်အပေါ်မှာအလွန်မှတစ္ဆာရှိတော်သူတယောက်ဖြစ်ပါတယ်ဖယားသခင်ကိုတကယ်အားကိုးတော်သူလည်းဖြစ်ပါတယ်ဖယားသခင်ကိုကြောက်ရွံ့တော်သူလည်းဖြစ်ပါတယ်။တကယ်ပဲဖယားသခင်ခိုင်းတာကိုနာခံပြီးတော့အသက်ရှင်သောဆရာကြီးလည်းဖြစ်ပါတယ်။ဒါကြောင့်သူ့အကြောင်းကိုပြောရမယ်ဆိုရင်ပြောလို့မကုန်နိုင်တော့အောင်ကျွန်တော်မှအမတ်တရအများကြီးရှိပါတယ်။ဆရာကြီးဟာဆိုရင်ဝိညာဉ်ရာ၌ပြောရမယ်ဆိုရင်ကျွန်တော်ရဲ့အဖိုးလောက်တော်ပါတယ်။ဘာလို့လဲဆိုတော့သူ့အားဖြင့်ပြောင်းလဲလာတဲ့ဆရာတူကကျွန်တော်ကိုကယ်တင်ခြင်းလာရောက်ပြီးတော့ဝေငါသက်တည်ခံခဲ့လို့ကျွန်တော်1985ခုနှစ်နိုဝင်ဘာလမှာခရစ်တော်ကိုကယ်တင်ခြင်းဖြင့်လက်ခံခဲ့တာဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းမှာကျွန်တော်1986ခုနှစ်ဖေဖော်ဝါရီလမှာကျွန်တော်တပည့်တော်ဖြစ်သင်တန်းနဲ့စတက်တယ်။ပြီးတဲ့နောက်ပိုင်းမှာဒီဆရာနဲ့လည်းရင်းနှီးခွင့်ရတယ်ပြီးတော့ကျွန်တော်သာသနာပြုတဲ့နေရာပကုတ်ကူမှာလဲဒူလာရောက်ပြီးတော့အားပေးတယ်သင်တန်းနေရလာပေးတယ်နောက်ဆုံးတော့ကျန်းစာကျောင်းတက်ဖို့လဲကျွန်တော်ကိုတိုက်တွန်းသွေးဆောင်ပေးတဲ့အတွက်ကျွန်တော်လဲကျန်းစာကျောင်းတက်ခဲ့ပါတယ်ကျောင်းပြီးတဲ့အချိန်မှာကျွန်တော်ကိုရန်ကုန်မှာအမှုတော်ဆောင်ဖို့ရန်အတွက်ကျွန်တော်ကိုလမ်းညွှန်တာမကပဲမြန်မာ Grace Ministry MGM မှာအတူတကွာအမှုတော်ဆောင်ဖို့ရန်အတွက်ကျွန်တော်ဖိတ်ခေါ်တော့ကျွန်တော်လဲမြန်မာ Grace Ministry မှာသူနဲ့အတူလက်တွဲခွင့်ရပါတယ်အတွင်းရေးမှူးတာဝန်မှာထမ်းဆောင်ပြီးတော့တင်နန်းနှစ်ပေါင်းများစွာကျွန်တော်တို့အတူတကွာပြုလုပ်ခွင့်ရခဲ့ပါတယ်ဒါကြောင့်သူဖယားကိုချစ်တယ်ဖယားကိုအားကိုးတယ်ဖယားခိုင်းတာကိုနာခံတယ်ဆိုတော့သူ့ရဲ့အသက်တာမှာအများကြီးတက်တည်ရှိပါတယ်ငွေရှိလို့ပတ်စံချမ်းသာလို့အမှုတော်ဆောင်တာမဟုတ်ပါဘူးတကယ်တော့ငွေရှာမဲ့အရွယ်စီးပွားရှာမဲ့အရွယ်ဖြစ်ပေမဲ့ငွေနဲ့စီးပွားလောကအရာကိုမရှာပဲကောင်းငင်ပန္တာဖြစ်တဲ့ပျောက်ဆုံးဝိညာဉ်များကိုပဲဖန်ဆီးပြီးတော့ဖရာသခင်ကိုစီကိုပို့ဆောင်ပေးနေတယ်ဆိုတာကဒါဖရာသခင်ရဲ့အဲတစ္ဆာရှိတဲ့သူရဲကောင်းတစ်ယောက်ဖြစ်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ကြုံရပါတယ်ဒါကြောင့်ဒီဆရာနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်ပြောစရာအများကြီးရှိပါတယ်ဒီပုံလေးကတော့သူအမေရိကကိုရောက်လာတဲ့အချိန်မှာသူနဲ့အတူခရီးပြုခဲ့တဲ့ခရီးစဉ်တစ်ခုဖြစ်ပါတယ်ကိုလိုရာဒိုပြည်နယ်ဒန်ဗာလေးစိတ်မှာကျွန်တော်အာမိသဟာယဖွဲ့ရင်းနဲ့လေရင်ဆောင်ရင်းနဲ့ကျွန်တော်အမြင်အမတ်တရရိုက်ကူးထားတဲ့ဓာတ်ပုံလေးဖြစ်ပါတယ်ကျွန်တော်အတွက်တကယ်အမတ်ရစီတဲ့ဓာတ်ပုံလေးတပုံလဲဖြစ်တယ်ဆိုတာပြောပြချင်ပါတယ်အခုတော့သူအိမ်တော်ပြန်သွားပါပြီကျွန်တော်လဲသူအိမ်တော်ပြန်သွားဖို့တော်တော်လေးနှမျောပါတယ်နှမျောတယ်ဆိုတာကကောင်းငင်မသွားစေချင်တော့မဟုတ်ပါဘူးလောကမှာလှုပ်ရှားရည်အများကြီးရှိတဲ့အတွက်သူ့ကိုအစောကြီးကျွန်တော်မသွားစေချင်သေးဘူးသူကလည်းတကယ်စ조사အားထုတ်ပြီးတော့လှုပ်ဆောင်တဲ့သူဖြစ်ပါတယ်ဒါကြောင့်သူမော်ဘီမှာတင်နန်းသားဆယ်ယောက်နဲ့တင်နန်းလုပ်နေတဲ့အချိန်မှာကျွန်တော်လည်းတင်နန်းအတွက်တတ်နိုင်သလောက်ကျွန်တော်ပါဝင်နေဆံမင်းလွင်ကိုအာကိုပြီးတော့မှဆံတွေဝယ်ပေးဖို့စီတွေဝယ်ပေးဖို့အပတ်စဉ်စားစရိတ်လေးတွေပါဝင်ပေးဖို့ဆံမင်းလွင်ဆရာမအစည်းတို့ကိုကျွန်တော်အနေနဲ့အမေရိကန်နိုင်ငံကနေပြီးတော့အကူအညီတောင်းပြီးတော့ဒီတင်နန်းရဲ့လိုအပ်မှုကိုကျွန်တော်တတ်နိုင်သလောက်လှုပ်ဆောင်ပေးခဲ့တာဖြစ်ပါတယ်အဲ့လိုလှုပ်ဆောင်ရင်းနဲ့ပဲမြန်မာပြည်မှာကိုရိုနာဗိုင်းရပ်စ်ပြီးတော်တော်ကြီးကိုဖြစ်လာတဲ့ချင်းတောင်ဖက်မှာတေဆုံးမှုတွေကလေးမြို့မှာတေဆုံးမှုတွေပြီးရင်
ရန်ကုန်မှာကူးဆက်တဲ့တင်းနဲ့ကြားတဲ့အခါမှာဆရာကျွန်တော်ပြောတယ်ဆရာတင်တန်းပိတ်လိုက်တော့ဆရာတင်တန်းပိတ်လိုက်တော့စိုးရင်ရတယ်ဆရာအသက်နဲ့တော်တော်ရနေပြီအဲကြောင့်ဟာသူကတော့ဘာမှဖြစ်ပါဘူးတဲ့ကျွန်တော်တို့ကတဲ့လက်စည်းတဲ့နှာခေါင်းစည်းတက်တယ်တဲ့ကျွန်တော်ပြောပြတယ်ရန်သူကိုအထင်မသေးတဲ့မြင်ရတာမဟုတ်ဘူးပိုးအကောင်တေးသေးလေးဖြစ်တဲ့အတွက်လေထဲမှာပါနေတဲ့အကောင်ဖြစ်တဲ့အတွက်ဒါအထဲမှာရောက်သွားရင်တော့ကျွန်တော်ဒုက္ခရောက်သွားမယ်ကျွန်တော်သူ့ကိုပြောတော့နောက်ဆုံးကျွန်တော်ဘလောက်ထိပြောလဲဆိုဆရာရဲ့ပူပူနွေးနွေးယူထားတဲ့ဇနီးလေးလဲမထားခဲ့အဖို့ရန်အတွက်ကျွန်တော်ပြောပြတာပါဆိုတော့ရည်ဆရာအနေနဲ့တောင်မှကျွန်တော်ပြောသေးတယ်ဒါပေမဲ့သူကဖျားကိုချစ်လွန်းလို့အခွင့်ပြုချက်တရားဝင်ရတဲ့သင်တန်းဖြစ်တဲ့အတွက်ဆက်လုပ်မယ်ဆိုတော့သူဆက်လုပ်ခဲ့ပါတယ်အဲ့တော့နောက်ဆုံးတော့သင်တန်းသားထက်ကတယောက်အနှံ့ပြောက်တဲ့အခါမှာသူလဲသင်တန်းပိတ်လိုက်တယ်မကြခင်မှာသူတို့လဲဒီဝေဒနာတွေခံစားပြီးတော့နောက်ဆုံးတော့ဘုရားသခင်ရဲ့အိမ်တော်ကိုပြန်သွားတဲ့အထိဖြစ်ပါတယ်တကယ်စိတ်မကောင်းစရာသူကဘာစာရေးခဲ့လဲဆိုတော့သူ့ရဲ့တူလေးတွေသူ့ရဲ့သမက်ဖြစ်တဲ့ဒီဆာမင်းလွင်တို့ခေါ်တော်မူချင်းခံရတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့သူရေးတာရှိတယ်။တေအောင်အမှုတော်မဆောင်နဲ့တေတဲ့အထီးအမှုတော်ဆောင်ပါဆိုပြီးတော့သူပြောခဲ့တာရှိပါတယ်။ကျွန်တော်ကတော့သူ့ကိုလည်းပြောပြပါတယ်။ဆရာလည်းအလုံးနဲ့အပြောနဲ့အလုံးညည်စီတည်းဆိုပြီးတော့ကျွန်တော် comment အောင်ပေးခဲ့ပါသေးတယ်။ဒါပေမဲ့သူဟာဖျားကိုချစ်လွန်းလို့ဝိညာဉ်ရေးရအကျိုးအတွက်သူတပားရဲ့ဝိညာဉ်အကျိုးအတွက်အသက်တာကိုဆက်ကပ်ပြီးတော့နောက်ဆုံးတော့အသက်ပါပေးသွားရတဲ့အထိဖြစ်ပါတယ်တကယ်ယူကျုံမရဖြစ်ပါတယ်ဆိုတာကျွန်တော်အနေနဲ့ခံစားချက်လေးအနည်းငယ်ပြောပြချင်ပါတယ်ဒီနေ့တော့နှုတ်ကပတ်တော်နဲ့နှင့်သိမ့်အားပေးဖို့ရန်အတွက်ကျွန်တော်အနေနဲ့အနည်းငယ်ဝေငှချင်ပါတယ်လူဟာဘာကြောင့်တည်ရတာလဲကျွန်တော်ဆရာကြီးပေါ့ကေကျိုင်းလဲတည်ဆုံးရတယ်ကဘာမှာရှိတဲ့လူတွေအသက်တရာကျော်မနေရဘဲနဲ့တည်ဆုံးသွားတာအများကြီးရှိပါတယ်။ဘာကြောင့်တည်ရတာလဲ?ကျန်းစာထဲမှာပဲအဖြေရှိတယ်။ဆေးဆရာမှာလည်းအဖြေမရှိပါဘူး။သိပ္ပံပညာရှင်မှာလည်းအဖြေမရှိပါဘူး။ကျန်းစာကတော့ရှင်းရှင်းလေးအပြည့်ကြောင့်တည်ရတယ်။အပြည့်ရဲ့အခအကြောင့်တည်ရတာဖြစ်တယ်တဲ့။ကားစီးရင်ကားခပေးရတယ်အိမ်ငားနေရင်အိမ်ခပေးရတယ်ဒီလိုအပြစ်ရှိတဲ့အတွက်အပြစ်အတွက်လည်းအခပေးရဒါပေမဲ့အိမ်ခကိုပတ်စံနဲ့ပေးရတော့လဲအပြစ်ရဲ့အခကတော့ပတ်စံပေးလို့မရဘူးအသက်ပေးရမယ်သေပေးရမယ်ဒါကြောင့်သိကြောက်เสียကောင်းပါလေအဲ့တော့ဘုရားသခင်ရဲ့ပြညာဘုရားသခင်ရဲ့တွင်တင်တဲ့အရာကတော့ပြတ်သားတယ်အပြစ်ရှိရင်သေရမယ်အဲ့တော့ကဘာပေါ်မှာရှိတဲ့သူအားလုံးဟာအပြစ်ရှိတယ်ဧဒင်ဥယျာဉ်မှာအာဒံဧဝကိုဖျောက်မတ်စွာဖျားဖန်ဆင်းတော်လဲသူတို့ဟာဖျားစကားကိုနားမထောင်တော့ကြောင့်သူတို့ဟာအပြစ်သားဖြစ်ခဲ့ရတယ်။အဲဒီအပြစ်သားဖြစ်သွားတဲ့အာဒံဧဝကနေမွေးဖွားလာတဲ့ကဘာသူကဘာသားအလုံးစာလံ51အငယ်5မှာအကျွန်ုပ်ဒီမွေးစကားပင်အပြစ်ပါလျက်ရှိပါ၏လို့ပြောတယ်။ဒါကြောင့်ကဘာသူကဘာသားအလုံးအပြစ်သားကမွေးလာရင်အပြစ်သားပဲဖြစ်တဲ့အတွက်ကဘာသူကဘာသားအလုံးအပြစ်သားတယ်ဖြစ်ရှိတော်သူတွေဖြစ်ပါတယ်အဲ့ဒါကြောင့်ကဘာသူကဘာသာသေခြင်းတရားကိုမလွန်ဆန်နိုင်ဘူးဒါဆိုရင်သေချတယ်လူတိုင်းသေခြင်းနဲ့မှလမ်းဆုံးတယ်တရားအားထုတ်တဲ့သူတွေကြင့်ကြံစူးစမ်းတဲ့သူတွေလည်းနောက်ဆုံးတော့အင်မတန်ကြောက်စရာကောင်းတဲ့သေခြင်းတရားမှပဲလမ်းဆုံးရတယ်မသေခြင်းရင်လည်းသေရတယ်အဲ့တော့အဲ့ဒီနေရာမှာလမ်းဆုံးရတာပြီးပြီလားတဲ့သူတို့ကအေးအပြစ်ရှိတယ်အပြစ်ကြောင့်သေရမှာဘာဆန်းလဲကွာတေးရင်လဲနားအေးတာပေါ့ပြောကြတယ်။ဒါပေမဲ့တမချန်းစာကဘာဆက်ပြောတယ်လဲဆိုတေးပြီးရင်နားအေးသလားတဲ့။ဟေပြဲအခန်းကြီး9အငယ်နဲ့ဆက်ခွန်ပါလူသည်တစ်ခါထဲတေး၍ထိုနောက်မှတရားစီရင်တော်မူခြင်းကိုခံရတယ်။တေးတာတစ်ခါပဲတေးမယ်လူဘဝကြီးကနောက်တစ်ခါပြန်မရတော့ဒီဘဝဒီတစ်ခါပဲရတယ်။ဒါကြောင့်ကျွန်တော်တို့ကယ်တင်ခြင်းရဖို့ရင်အတွက်ရွေးချယ်ဖို့ကမတေးခင်မှာရွေးချယ်ဖို့အင်မတန်အရေးကြီးတယ်။တေးပြီးရင်ဘာမှလုပ်လို့မရဘူး။ဘာကြောင့်လဲလူဘဝတစ်ခါပဲရပြီးတော့ဒီတစ်ခါတည်းသေသွားပြီးရင်တဲ့ဘာလို့ချင်းခံရမလဲတရားစီရင်ခြင်းကိုခံရမှာဖြစ်တယ်တဲ့ကောင်းကင်သွားမလားငရဲသွားမလားဒီနှလမ်းပဲရှိတယ်ဒါကြောင့်မသေးခင်မှာဒီလမ်းကိုကျွန်တော်မသွားခင်မှာ
ကျွန်တော်တို့ဘယ်သွားမလဲဆိုတာကြိုတင်ရွေးချယ်ဖို့ရန်အတွက်အရေးကြီးပါတယ်။ဒါကြောင့်သေပြီးရင်နာမအေးသေးဘူး။သေပြီးရင်တရားစီရင်ခြင်းခံဖို့ရှိတယ်။ပြည့်ရှိသောသူကတော့အပြည့်တန်ခံရမှာပဲ။လောကမှာအပြည့်ရှိရင်အစိုးရကဥပဒေကတရားစီရင်အပြစ်ရှိတဲ့သူအပြစ်တန်ထောင်ကြမှာဖြစ်တယ်အဲတော့ဖရာရဲ့တမန်တရားမှာလဲအပြစ်ရှိရင်အပြစ်တန်ငရဲမှာထာဝရခံရမှာဖြစ်တယ်သေချာတယ်လူတိုင်းဟာသေရမှာဖြစ်တယ်သေရမယ်သေရတဲ့ဒီအကြောင်းကအပြစ်ရှိသောကြောင့်ဒါကြောင့်သေချာတယ်လူဟာအပြစ်သားဖြစ်သောကြောင့်တနေ့ငရဲမှာလမ်းဆုံးမှာဖြစ်တယ်သို့တော်လည်းဖရာသခင်ကလူကိုတိတ်ချစ်တယ်သူဖန်ဆင်းတဲ့လူကိုဘယ်သူမှငရဲမသွားစေချင်ဘူးအဲ့တော့ဖယားသခင်ကိုယ်တိုင်ကတားတော်ယေရှုခရစ်တော်အနေနဲ့ဤလောကကိုလူစားတိခံယူပြီးတော့ကြွလာတယ်။တတိအခန်းကြီး1အငယ်15မှာယေရှုခရစ်သည်အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းဟာဤလောကသို့ကြွလာတော်မူသည်လို့ပြောပါတယ်။ခရစ်တော်ဤလောကကိုလာတာအသင်းတော်ထောင်ဖို့၊ဂိုင်းထောင်ဖို့၊ဘာသာအသစ်တီထောင်ဖို့မဟုတ်ပါဘူး။အပြစ်ရှိသောသူတို့ကိုကယ်တင်ဖို့ယေရှုခရစ်တော်ကြွလာခဲ့ပါတယ်။ကောင်းပြီခရစ်တော်ဖခင်ကဘလို့ကယ်ခဲ့တယ်လေယောမအခန်းကြီး9အငယ်10မှာငါတို့ဒီအပြစ်ရှိစဉ်ပင်ခရစ်တော်ဒီငါတို့အတွက်ကြောင့်အသေးခံတော်မူသည်လို့ပြောပါတယ်ကျွန်တော်တို့သူတော်ကောင်းဖြစ်ရင်ခရစ်တော်ဖခင်အသေးခံပေးစရာမလိုဘူးသူတော်ကောင်းကငရဲသွားစရာမလိုဘူးငါတို့ကသူတော်ကောင်းမဟုတ်အပြစ်ရှိတယ်မိုးစကတဲ့ကအပြစ်ပါလာတဲ့အတွက်အပြစ်သားဖြစ်သောကြောင့်အပြစ်လုပ်တယ်အပြစ်ထဲမှကျင်လေတယ်စပစ်ပင်ဖြစ်တဲ့အတွက်စပစ်သီးသီးတယ်စပစ်သီးကခြင်တယ်ကျွန်တော်တို့လည်းအပြစ်သားဖြစ်သောကြောင့်အပြစ်အနေနဲ့မွေးလာပြီးအပြစ်ထဲမှကျင်လေတယ်အပြစ်ရှိတယ်ငရဲသွားရမယ်ထို့အပြစ်ကြောင့်ဒါကြောင့်အဲဒီငရဲသွားမဲ့အပြစ်အတွက်ခရစ်တော်ဟာလက်ဝါးကားတိုင်မှာအသေးခံပေးတယ်လို့ပြောပါတယ်အသေးခံပေးရတယ်ဆိုတဲ့အလုတ်ကလူအနေနဲ့အင်မတန်ကြောက်စရာကောင်းတယ်။သေပြီးဆိုရင်အဲ့ဒီသေချင်းတရားဟာလူဘဝရဲ့လမ်းအဆုံးပဲ။မျောလင့်စရာလုံးဝနောက်တစ်ခါပြန်လာစရာအကြောင်းမရှိဘူး။အဲ့တော့ခရစ်တော်ဘုရားကတန်ဖိုးရှိတဲ့သူ့ရဲ့အသက်ကိုအသေးခံပေးတယ်ဆိုတာဘာကြောင့်လဲဆိုတော့အောက်ပိုင်းမှာဘုရားသခင်ကငါတို့ကိုအလွန်ချစ်တော်ကြောင့်ဖြစ်တယ်တဲ့။ကျွန်တော်လူတစ်ယောက်နဲ့တစ်ယောက်ချစ်ပါတယ်ဆိုတာပါဇက်နဲ့ပဲချစ်တာ။ဒါပေမဲ့ဘုရားကပါဇက်နဲ့ချစ်တာမဟုတ်အသက်နဲ့ချစ်တာဖြစ်တယ်ကျွန်တော်ရဲ့အသက်ကိုသူ့အသက်ထက်တန်ဖိုးထားသောကြောင့်ကျွန်တော်တရားစီရင်ခြင်းခံရမဲ့သေခြင်းဆိုးအဲ့ဒီနေရာမှာခရစ်တော်ဘုရားကကိုးစားခံပေးတာဖြစ်တယ်။ဒါကြောင့်ကျွန်တော်ရဲ့အပြစ်ကျွေးတွေ၊ကံကျွေးတွေ၊အမင်္ဂလာကျွေးတွေအလုံးကိုခရစ်တော်ဘုရားကအသက်ပေးပြီးတော့ဆက်ပေးပြီးဖြစ်သောကြောင့်ချိန်ချင်းအမင်္ဂလာအပြစ်အလုံးဟာလောဝါကားတိုင်းပေါ်မှာကြေသွားပြီဖြစ်တယ်။ဒါကြောင့်ခရစ်တော်ကလောဝါကားတိုင်းပေါ်မှာအမှုပေးပြီလို့ခရစ်တော်ဖះကြော်ညာသွားပါတယ်ကြွေးကြော်သွားပါတယ်ဒါကြောင့်သင်နဲ့ကျွန်ုပ်ထိုယေရှုခရစ်တော်ဖះလှုပ်ပေးတဲ့ထိုအရာကိုယုံကြည်မယ်လက်ခံမယ်ဆိုရင်တော့ဘာဖြစ်မလဲတဲ့ယောဟန်ကျမ်းအခန်းကြီး3အငယ်17မှာယေရှုကိုယ်တိုင်ပြောပါတယ်သူ့ကိုယုံကြည်သောသူသည်အပြစ်စီရင်ခြင်းကိုမခံရလို့ပြောပါတယ်အပြစ်စီရင်ခြင်းခံရစရာမလိုခရစ်တော်ဘုရားကလက်ဝါးကားတဲ့ပုံမှာစီရင်ပေးပြီးသွားပြီဖြစ်သောကြောင့်အမှုပြီးသွားပြီဖြစ်သောကြောင့်အမှုပြီးအောင်လုပ်ပေးတဲ့ယေရှုကိုလက်ခံယုံပဲယေရှုကိုယုံကြည်ယုံပဲယေရှုကိုအားကိုးယုံပဲခရစ်တော်ကအားလုံးလုပ်ပြီးသွားပြီဖြစ်သောကြောင့်ခရစ်တော်လုပ်ပေးတာကိုလက်ခံရင်ကျွန်တော်တို့မှာခံစရာအကြောင်းမရှိတော့ဘူးလို့ပြောပါတယ်အပြစ်မရှိတဲ့လူတစ်ယောက်ကထောင်သွားချင်ပါတယ်ဆိုရင်ထောင်ကဘလို့မှလက်ခံလို့မရပါဘူးဒီနေ့၎င်းပါပဲသားတော်ယေရှုလက်ဝါးကားတဲ့ပုံမှာငရဲသွားရမယ့်အပြစ်အလုံးခံပြီးပြီဖြစ်သောကြောင့်ထိုယေရှုကိုအမိပြုတ်လိုက်တာနဲ့ကျွန်တော်တို့အတွက်အပေတကားဟာပိတ်ပြီးသွားဖြစ်သွားပါတယ်ဒါကြောင့်ကျွန်တော်ခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်အဖြစ်ယုံကြည်ယုံတစ်ခုထဲနဲ့ငရဲကလွတ်ဖို့ထာဝရအသက်ရဖို့ကောင်းကင်ရောက်ဖို့ဖျားသားဖြစ်ဖို့လုံးဝလုံလောက်တယ်ဆိုတာပြောင်းလဲခြင်းမရှိတော့ယေရှုရဲ့ကတိစကားကိုကျွန်တော်တို့ယုံကြည်အားကိုးဖို့ရန်အတွက်လိုအပ်ပါတယ်ကျွန်တော်ဆရာကြီးပေါ်ခေကျိုင်းကတော့ဒီအရာကိုယုံကြည်တာမကဒီတရားကိုအမြဲတမ်းဟောပါတယ်ဒါကြောင့်ဒီဆရာဟာထာဝရအသက်ရပြီးသားအပြစ်စီရင်ခြင်းတဲ့ကလွတ်ပြီးသားကောင်းငင်သွားမယ်ဖရာသားစစ်စစ်ဖြစ်တယ်ဆိုတာသူသွားရမယ်နေရာကိုလေလူမြောက်များစွာသွားဖို့ရန်အတွက်
နေ့မအားညမနာကြိုးစားပြီးတော့လှုပ်ဆောင်တော့ဆရာတယောက်ဖြစ်ပါတယ်ဒါကြောင့်ဒီအစီအစဉ်မှာနားထောင်နေတဲ့မိတ်ဆွေကိုယ်တိုင်လည်းကိုယ်တိုင်ကယ်တင်ခြင်းစိတ်ချမှုတကယ်ရပြီလားခရစ်တော်ဖခင်ကိုအကျွေးမဲ့ကယ်တင်ရှင်ဖြင့်တကယ်လက်ခံပြီးအပြည့်စင်ခြင်းတွေကလွတ်ပြီလားဆိုတာဒီကနေ့ကိုယ့်ကိုစစ်ဆေးပြီးမလွတ်သေးဘူးဆိုရင်ခရစ်တော်ဖခင်ကိုယုံကြည်စိတ်ချစွာအားကိုးပြီးတော့မှမိမိရဲ့အသက်တခင်အဖြစ်လက်ခံလုပ်ဖို့ဝင်ကအားပေးလိုပါတယ်။အဲတော့ဆရာကြီးကတော့အခုလောကထဲမှာမရှိတော့ဘူး။ဒေသနာအခန်းကြီး9အငယ်1မှာကောင်းသောအတရေသည်နန္တာစီထက်သာ၍ကောင်း၏။တေရသောနေ့သည်လည်းဖွားမြင်သောနေ့ထက်သာ၍ကောင်း၏။ဒီစကားကဖျားပြောတဲ့စကားဖြစ်တယ်။ကယ်တင်ခြင်းရသောသူအတွက်ထာဝရအသက်ရသောသူအတွက်ဖျားသားဖြစ်သောသူအတွက်တေရသောနေ့ဟာကောင်းသောနေ့ဖြစ်တယ်တေရသောနေ့ဟာဝမ်းနေရမယ့်နေ့မဟုတ်ပါဘူးတေရသောနေ့ဟာလူအမြင်နဲ့တေသွားတာပါဖျားအမြင်ကတော့ဟိုမှာတဖန်အတ္တသောဘဝအတ္တတာကိုရရှိသွားပြီဖြစ်ပါတယ်ဒါကြောင့်လောကထဲကနေထွက်သောနေ့ဟာမွေးတဲ့နေ့ထက်နော်တေတဲ့နေ့ဟာตา၍ကောင်းတယ်လို့ပြောပါတယ်နော်နာตา၍ကောင်းတယ်လို့เนาะပြောတယ်ဘုရားသခင်ကတေချင်းရဲ့တစ်ဖက်ကမ်းမှာဘာရှိတယ်လဲဆိုတာသူကိုယ်တိုင်သိတယ်သိတဲ့အတွက်သူကตา၍ကောင်းတယ်မွေးတဲ့နေ့ကတော့ဒုက္ခဆင်းရဲခြင်းပြဿနာဗမာစကပုံလို့ပေါ့အသက်တရာမနေရပြီမဲ့ပြဿနာပေါင်းစုံမြောက်များစွာတွေ့ကြုံရင်ဆင်ရမယ်ဟုတ်ပါတယ်လူဘဝကြီးကလောကမှာအမှုတော်ဆောင်ပဲဖြစ်ဖြစ်မဆောင်ပဲဖြစ်ဖြစ်အယက်သမားပဲဖြစ်ဖြစ်သူတော်ကောင်းပဲဖြစ်ဖြစ်စိုးရင်ဆရာတွေပူပန်ဆရာတွေအမှုတွေကအများကြီးပဲစာဝနေရေးအမှုအိမ်တော်ရေးအမှုအများကြီးပါပဲလူမှုရေးအများကြီးပါပဲလောကမှာဖွားမြင်တဲ့နေ့ကအဲ့ဒါကိုယဉ်ဆိုင်ဖို့ဖြစ်တယ်သို့တော်လဲသေတဲ့နေ့ကအဲ့ဒီအရာအလုံးကိုထားခဲ့ပြီးငြိမ်းချမ်းသွားသောနေ့ဖြစ်ပါတယ်ဒါကြောင့်ဆရာကြီးအသက်တာအတွက်ဖရာဂတိပေးပါတယ်သူမွေးတဲ့နေ့ထက်သူလောကထဲကနေထွက်ခွာသွားသောနေ့ဟာသူ့အတွက်အကောင်းဆုံးဖြစ်တယ်အကောင်းဆုံးသောနေရာကိုရောက်သွားပြီဖြစ်တယ်ဆိုတော့ဘုရားသခင်ကပိကိုယုံကြည်အားကိုးမယ်ဆိုရင်ကောင်းတဲ့နေရာကိုရောက်တဲ့ဆရာအတွက်ဝမ်းနည်းဆရာမရှိပါဘူးနင်းသိမ့်ဆရာရှိပါတယ်ဆိုတာပြောချင်ပါတယ်ဖိလိပ္ပိအခန်းကြီး1အငယ်20နဲ့1မှာအသက်ရှင်သည့်အရာမှာတမန်တော်ပေါလုကတော့ငါအသက်ရှင်သည့်အရာမှာခရစ်တော်ဖြစ်၏တေလင်းမူကတာ၍အကျိုးရှိ၏လို့ပြောတယ်။လောကမှာသူအသက်ရှင်တာဘာအတွက်ရှင်လဲ။ဘာကြောင့်ရှင်တယ်လဲ။ခရစ်တော်ဖြစ်၏လို့ပြောပါတယ်။ကျွန်တော်တို့ဆရာကြီးလဲလောကမှာသူအသက်ရှင်တာကခရစ်တော်ပဲ။ဘာအတွက်မှအသက်မရှင်ဘဒုအတွက်မှသူအသက်မရှင်။နိုင်ငံရေးအတွက်လည်းသူအသက်မရှင်လူမှုရေးအတွက်လည်းအသက်မရှင်ဂိုင်းကနာအတွက်လည်းသူအသက်မရှင်ဘူး။သူအသက်ရှင်တာကလူမျိုးရေးအတွက်လည်းမရှင်ခဲ့ဘူး။သူအသက်ရှင်တာကခရစ်တော်ပဲဖြစ်တယ်ခရစ်တော်ကြောင့်ဖျားသားဖြစ်တယ်ခရစ်တော်ကြောင့်ထာဝရအသက်ရခရစ်တော်ကြောင့်ကောင်းကင်သွားမှာဖြစ်တဲ့အတွက်လောကမှာအသက်ရှင်တာခရစ်တော်အတွက်ပဲခရစ်တော်အားဖြင့်ခရစ်တော်အဖို့လို့ငါပဲသူအသက်ရှင်ခဲ့တယ်အဲ့တော့တမန်တော်ပေါလုကလည်းသူပြောလဲသူအသက်ရှင်တာကခရစ်တော်ပဲတဲ့တေရင်နဲ့ပို့ပြီးတော့အကျိုးရှိတယ်ဘာဖြစ်လို့အကျိုးရှိတာလဲလောကမှာဒုက္ခတွေဆင်းရဲခြင်းတွေခုနပြောသလိုပြဿနာတွေအလုံးကိုထားခဲ့ပြီးတော့တာ၍ကောင်းသောနေရာအိုနာတေခြင်းဒေါသလောဘအတ္တမာနတယောက်နဲ့တယောက်အနံ့ယူမှုတွေကြော်တာတွေခွာတာတွေဘာမှမရှိတော့ကောင်းကင်အိမ်တော်မှာအဲဆရာကြီးပေါ်ခဲ့ခြင်းခဏခဏပြောတာကျွန်တော်မမိသေးဘူးကောင်းကင်နိုင်ငံမှာလည်းအဲစီရင်တိုင်စရာမလိုဘူးလေခြင်လည်းမကိုက်တော့ဘူးတဲ့ဘိုင်လည်းမနာတော့ဘူးခေါင်းလည်းမကိုက်တော့ဘူးတဲ့ကိုယ်ဝန်လည်းဆောင်စရာမလိုတော့ဘူးတဲ့တကယ်ပြည့်စုံတဲ့နေရာကိုရောက်သွားပြီဖြစ်တယ်သူပြောပါတယ်ဟုတ်ပါတယ်အဲ့ဒါကြောင့်တမန်တော်ပေါလုကအဲ့ဒီနေရာရောက်သွားတာကသေရင်ပိုအကျိုးရှိတယ်ဆိုတာကအဲ့လောက်ကောင်းတဲ့အကျိုးတွေခံစားတာဖြစ်တယ်ဒါကြောင့်ဒီအစီအစဉ်ကိုနားထောင်နေတဲ့ယုံကြည်သူအယောက်စီတိုင်းကယနေ့ကျွန်တော်အသက်ရှင်နေတာဘာအတွက်ရှင်နေတာလဲတကယ်သေမယ်ဆိုရင်တော့အကျိုးရှိမှလားဆိုတာကိုယ့်အသက်တာကိုဆင်ခြင်ဖို့ဖြစ်ပါတယ်ဆရာကြီးကတော့ဒီကြမ်းချက်အတိုင်းပဲသူတကယ်အသက်ရှင်သွားပြီဖြစ်တယ်ဒါကြောင့်အကျိုးရှိတဲ့နေရာကိုသူရောက်သွားပြီဖြစ်တဲ့အတွက်ဝမ်းမြောက်စရာဖြစ်ပါတယ်ကဲကောင်းပြီဖိလိပ္ပိအခန်းကြီး1အငယ်23မှာ
တမန်တော်ပေါလုကဘလောက်အထိဖြစ်တာလဲတဲ့တေလင်မူကသားရဲ့အကျိုးရှိတဲ့အတွေ့တဲ့စုတေး၍ခရစ်တော်နဲ့အတူနေခြင်းဟာတောင့်တလိုချင်သောစိတ်ရှိတဲ့စုတေးတယ်ဆိုတာတေးတာတေးပြီးတော့ခရစ်တော်နဲ့အတူနေဖို့ခရစ်တော်နဲ့အတူနေတယ်ဆိုတာဘလောက်ကောင်းတယ်လဲနော်တမန်တော်ခေတ္တုံးကတမန်တော်တွေခရစ်တော်နဲ့အတူနေတာဘလောက်ပြည့်စုံတယ်လဲမုံတိုင်းလဲငိမ့်တယ်နတ်ဆိုးလဲထွက်တယ်ခရစ်တော်နဲ့အတူနေတဲ့အခါမှာငတ်เสียလည်းမလို့ဘူးမုံငါလုံးနဲ့ငါးနှကောင်လည်းကြွေးတယ်လေမုံတိုင်းကိုလည်းငိမ့်စေတယ်အနာကိုလည်းငိမ့်စေတယ်ရှင်းပြောမယ်ဆိုရင်ခရစ်တော်ရှိရင်ဘာပြဿနာမှမရှိတော့ဘူးပြဿနာအာလုံးကင်းဝေးသွားပြီဖြစ်တယ်အဲ့ဒီလောကမှာခရစ်တော်ဖျားနဲ့အတူနေတာတော့ဘလောက်ကောင်းရင်ဒါကြောင့်မဿဲကျမ်းထဲမှာပေတရုကတောင်ပေါ်မှာခရစ်တော်နဲ့အတူရောက်သွားတဲ့အခါမှာဤအယဟာနေဖွယ်ကောင်းတယ်တဲ့ကိုတော့အတွက်တဲတဆောင်ဘောရှေအတွက်တဆောင်အေလိယအတွက်တဆောင်အလိုတော်ရှိရင်တဲသုံးဆောင်ဆောက်ပါမယ်တဲ့ဤအယဟာနေဖွယ်ရကောင်းပါတယ်တဲ့အဲ့ဒီတောင်ပေါ်မှာတော့ခရစ်တော်နဲ့အတူနေတာဒီလောက်ကောင်းရင်ဘုံတကိုးပြီးဝတဲ့ကောင်းရင်ပေါ်မှာခရစ်တော်နဲ့အတူနေရရင်ဘလောက်ကောင်းမလဲဟာလေလုယာအဲ့ဒါကြောင့်တမန်တော်ပေါလုကပြောတယ်နော်အဲ့ဒီနေရာကိုနေဖို့ငါတောင့်တတဲ့လိုချင်တယ်တဲ့အခုပဲရောက်ချင်ပြီဖြစ်တယ်လို့ပြောပါတယ်အဲ့တော့ဆရာကြီးရဲ့အတ္တာထိုနေရာတိတ်ကောင်းမြတ်တဲ့နေရာသူရောက်သွားပြီးတော့ခရစ်တော်နဲ့အတူနေနေပြီဖြစ်သောကြောင့်ကျွန်တော်မှဝမ်းနေပေးစရာမရှိတော့ပါဘူးစိတ်မကောင်းစရာမရှိတော့ပါဘူးတန်းတာလို့လွမ်းတာတခုပဲကျွန်တော်တို့အစီအမရှိပါတယ်ဒါကြောင့်ကျွန်တော်တို့အနေနဲ့တောင်းကျွန်တော်တို့စိတ်အကျေနပ်ဖို့ကျွန်တော်တို့နော်နှင်းသိမ့်မှုခံစားဖို့ရတဲ့ဤကျမ်းပိုက်နဲ့ခွန်အားပေးခြင်းပါတယ်။ကောင်းပါပြီ။နောက်ဆုံးဖိလိပ္ပိအခန်းကြီး1အငယ်24သူပြောလေဆိုတော့တမန်တော်ပြောလို့တို့တော်လေကိုခန္ဓာ၌နေရလင်းတင်တို့၌ตา၍အကျိုးရှိလိမ့်မည်။တကယ်လို့မသေးသေးဘူးကိုခန္ဓာထဲမှာဒီလိုပဲဆက်လက်ပြီးတော့အသက်ရှင်ရအောင်မယ်ဆိုရင်ဖိလိပ္ပိမှာရှိတဲ့ယုံကြည်သူတွေအတွက်ตา၍အကျိုးရှိလိမ့်မယ်တဲ့အဲ့တော့ဖိလိပ္ပိယုံကြည်သူတွေဒီအသင်းသူအသင်းသားတွေနဲ့သူနေတဲ့အခါမှာဒီအသင်းသားတွေအတွက်အကျိုးရှိမယ်ဆိုတာဘာအကျိုးလဲဝိညာဉ်အကျိုးဖြစ်ပါတယ်တမန်တရားကိုသွန်သင်မယ်ဝိညာဉ်ရေးရရင့်ကျက်အောင်သွန်သင်မယ်ပုံတသက်ကောင်းကိုပြမယ်အေဝင်ကလေးဟောတဲ့သူကိုဝေငှမယ်အေဝင်ကလေးဟောတဲ့သူတွေကိုမွေးထုတ်မယ်ကဲတင်ချင်းမရသေးတဲ့သူကိုကဲတင်ချင်းထပ်ဝေငှမှာဖြစ်တဲ့အတွက်အဲဒီယုံကြည်သူအတွက်လောကမှာသူအသက်ရှင်ရမယ်ဆိုရင်အကျိုးရှိတယ်အဲ့တော့ဒါလေးကိုကျွန်တော်အရောက်စီတိုင်းဆင်ခြင်ရအောင်အေဝင်ကလေးတလောက်ဟောခဲ့တဲ့တောင်ပေါ်မြေပြတ်မကြမ်းပြောခဲ့တဲ့ဒီစီယာလောကမှာသူနေတဲ့အခါမှာတမန်တော်ပေါလုလိုပဲလူတွေအတွက်အကျိုးဝိညာဉ်အကျိုးကယ်တင်ခြင်းမရတဲ့သူကယ်တင်ခြင်းဟောတယ်ကယ်တင်ခြင်းရပြီးသားသူများကယ်တင်ခြင်းဟောတတ်ဖို့တပည့်တော်ဖြစ်တဲ့နန်းကိုထပ်ပြီးတော့လုပ်တယ်လောကဝိညာဉ်မြောက်များစွာအကျိုးရှိစေဖို့သူလုပ်သွားတယ်တမန်တော်ပေါလုကဲ့သို့ပဲအဲ့တော့ဒီနေ့ဓမ္မမိတ်ဆွေယုံကြည်သူတွေကဘယ်လိုအသက်ရှင်တယ်လဲတခါကျွန်တော်သူ့ဖုန်းဆက်တယ်စိမ့်နေလို့လွန်ခဲ့တဲ့3နှစ်လောက်ကဖြစ်မယ်အဲကျွန်တော်ကဘာပေါ်မှာကိုရိုနာဗိုင်းရပ်စ်မဖြစ်ခင်လေးပေါ့စိမ့်နေတော့ကျွန်တော်လမ်းခေါ်လိုက်တယ်ဆရာနေကောင်းလားကောင်းတယ်အခုဘာလုပ်နေလဲကျွန်တော်မလေးရှားမှာကျန်းစာတင်နေတယ်တဲ့အသင်းတော်တစ်ခုရဲ့ဘယ်နှစ်ပြည့်လဲမသိဘူးကျေးဇူးတော်ချီးမွမ်းခြင်းမှာတင်နန်းလုပ်လို့ကျွန်တော်အခုကျန်းစာတင်နေတယ်စုတောင်းပေးပါတဲ့သူပြောတယ်ဟုတ်ကဲ့ဆိုပြီးတော့ကျွန်တော်နှုတ်ဆက်ကြနောက်နှစ်ရက်ကြာတော့ကျွန်တော်စိတ်နေလို့ဖုန်းထပ်ဆက်လိုက်တယ်အဲ့ဒါနဲ့ဆရာတင်နှန်းပြီးသွားပြီလားလို့မေးတော့ကျွန်တော်အခုတင်နှန်းတင်နေတယ်တဲ့ဟုတ်လားပြီးသေးဘူးလားဆိုအမလေးရှားတင်နှန်းကပြီးသွားပြီတဲ့အခုကျွန်တော်ချင်းတောင်တွန်းဆံမြို့နယ်မှာရောက်ပြီးတော့တင်နှန်းတင်နေတယ်တဲ့ဒီမှာအသင်းလူကြီးတွေတင်နှန်းရှိလို့တဲ့ဟာဆရာမြန်လာချေလားဆရာအိမ်မပြန်ဘူးလားသူမေးတော့မလေးရှားကနေလေရင်စီးတယ်။ရန်ကုန်လေစိတ်မှာလေရင်ကနေဆင်းပြီးတော့အိမ်တော်မသွားဘဲနဲ့အဝေးပြေးကားကိတ်ကိုသွားပြီးတော့မှချင်းတောင်ကိုတန်းတက်သွားတယ်တဲ့
အဲ့တော့သွားလဲသွားနိုင်တယ်သွားချင်တဲ့စိတ်ရှိတဲ့အတွက်ဘုရားကခွန်အားလည်းပေးတယ်ကြမ်းမာခြင်းလည်းပေးတယ်အဲ့တော့သူ့လောက်သွားနိုင်တဲ့သူခေါ်နိုင်တဲ့သူတည်နိုင်တဲ့သူကတော့တော်တော်ရှားပါတယ်တနေကုန်တနေခမ်းမရမနာလဲဟောပြောတုံတင်နိုင်တော့ဆရာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ယုံကြည်သူအယောက်စီတိုင်းသူ့အတ္တကိုဆင်ခြင်ပြီးတော့ကျွန်တော်တို့ပေါ်ဘာအတွက်အသက်ရှင်ပါလဲဓမ္မတော်ပြောပေါ်လို့ပြောသလိုအသက်ရှင်တာဘာအတွက်ရှင်ပါလဲเนาะတကယ်သေမယ်ဆိုရင်ကောခရစ်တော်နဲ့အတူနေဖို့စိတ်ချရပြီလားတကယ်စိတ်ချပြီးပြီဆိုရင်လည်းလောကမှာကျွန်တော်အပါဝင်ပေါ့เนาะဒီအစီအစဉ်ကိုနားထောင်နေတဲ့မိတ်ဆွေဟာအသက်ရှင်တဲ့သူရဲ့စည်ရင်ထဲမှာကျွန်တော်ရှိနေသေးတယ်အဲ့တော့အသက်ရှင်တဲ့သူစည်ရင်ထဲမှာဖျားထားတာကစံကုန်မြေလေးဖို့ဖျားထားတာမဟုတ်ပါဘူးမြောက်များစွာသောသူတွေကယ်တင်ခြင်းမရတဲ့သူကိုကယ်တင်ခြင်းဟောဖို့နဲ့ကယ်တင်ခြင်းရသောသူများရင့်ကျက်တဲ့အသက်တာကယ်တင်ခြင်းဝေငှနိုင်သောသူဖြစ်ဖို့ရန်အတွက်မွေးထုတ်ဖို့ကျွန်တော်မှာတာဝန်ရှိပါတယ်ဆိုတာတမန်တော်ပေါ်လူနဲ့ကျွန်တော်ဆရာပေါ်ခေချိုင်းရဲ့အသက်တာကိုဆင်ခြင်ပြီးတော့ဖယားနှစ်သက်အောင်ဖယားစိတ်တော်နဲ့တွေ့အောင်တနေ့မျက်မှောက်တော်ကိုဝင်ရတဲ့အခါမှာမင်္ဂလာရှိသောသူများဖြစ်အောင်ကျွန်တော်ရဲ့အသက်တာကိုစက္ကပ်ပြီးအသက်ရှင်ကြရအောင်လို့ဒီနှစ်သိမ့်အားပေးခြင်းအစီအစဉ်မှာဓမ္မမိတ်ဆွေယုံကြည်သူများမိသားစုများအားလုံးကိုနှုတ်ကပတ်တော်အားဖြင့်ဝေငှခွန်အားပေးလိုပါတယ်။ကြားနာတဲ့သူအယောက်စီတိုင်းအယောက်စီတိုင်းအပေါ်မှာဖရာသခင်တစ်တပံကောင်းချီးပေးပါစေ။